ရေသည်လူနှင့်သက်ရှိမှန်သမျှအတွက်မရှိမဖြစ်အရေးပါသောပစ္စည်းတစ်ခုဖြစ်ပါれ။မြန်မာနိုင်ငံကဲ့သို့စိုက်ပျိုးရေးကိုအားကိုးနေရသောနိုင်ငံအဖို့မိုးရေဟာအင်မတန်ရေးပါပါれ။ဒါလို့ဗေဒလိုအပြင်ရေကို H2O လို့ခေါ်ဆိုပြီးအယောင်အဆင်းမရှိတဲ့အရာတစ်မျိုးဖြစ်ပါれ။ရေဟာကမ္ဘာမျက်နှာပြင်ရဲ့လေးပုံသုံးပုံကိုဖုံးလွှမ်းထားပါれ။ရေဆိုတာကိုလူတိုင်းသိကြပြီမဲ့ရေရဲ့အကြောင်းကိုပြည့်ပြည့်စုံစုံပြောပြပါဆိုရင်လူတိုင်းမပြောနိုင်ကြတော့ပါဘူး။ဒါကြောင့်ငွေချင်းတို့ကိုဒီဗီဒီယိုမှာရေရဲ့အရေးပါပုံနဲ့အကျိုးပြုပုံတို့ကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်ရေဟာတက်ရှိတရားများရဲ့သွေးသားထဲမှာလည်းပါဝင်ပြီးဓာတုပစ္စည်းများဓာတ်ပြူရာတွေလည်းဂျားကန်ပစ္စည်းတစ်မျိုးဖြစ်ပါတယ်တရားများသည်ရေကိုအရေးပြားမှတစ်ဆင့်ချွေးရည်ဖြင့်စစ်ထုတ်ကာခန္ဓာကိုယ်အပူချိန်ကိုထိမ့်ပေးပါတယ်သွေးသည်ရေရဲ့ကူညီဖြင့်အာဟာရတများကိုအစာအိမ်မှတစ်ဆင့်ခန္ဓာကိုယ်အစိပ်ပိုင်းများစီကိုပို့ဆောင်ပေးပါတယ်။သွေးသည်အောက်ဆီဂျင်ဓာတ်ကိုအဆုံးမှတစ်ဆင့်ခန္ဓာကိုယ်စီကိုပို့ဆောင်ရမှလည်းရေကကူညီပေးပါတယ်။သံတော်များစာချေရာတွင်ရေဓာတ်ပါဝင်သည့်ဓာတ်ရင်းများလိုအပ်ပါတယ်။လူခန္ဓာကိုယ်မှာမကောင်းသည့်ဓာတ်ပစ္စည်းများကိုစီးရီးဖြင့်ဆွန့်ထုတ်ရမှလည်းရေကိုလိုအပ်ပါတယ်။လူခန္ဓာကိုယ်မှာရေဓာတ်60ရာခိုင်နှုန်းမှ80ရာခိုင်နှုန်းအထိပါဝင်ပါတယ်။ပင်လယ်သမုဒ္ဒရာတွင်ရှိရေများသည်တောက်သုံးလို့မရတဲ့ရေငန်များဖြစ်ကြပြီးရေချောင်းအရိုင်များရှိရေများသည်ရေကြုံများဖြစ်ကြပါသည်။ကမ္ဘာရေတို့ကဂါလန်ပေါင်း3326မီလီယံရှိပါသည်။ဘာပေါ်တွင်တောက်သုံးနိုင်သည့်ရေကြုံများမှာ300ခန့်သုံးသာရှိပြီးကြံရေများမှာရေငန်များဖြစ်ကြပါသည်။ရေမော်လီကျူးတွင်ဟိုက်ဒရိုဂျင်အက်တမ်တစ်ခုနှင့်အောက်ဆီဂျင်အက်တမ်တစ်ခုပါဝင်ဖွဲ့စည်းထားပါသည်။ရေတွင်မျက်နှာပြင်တင်အားရှိပါသည်။ဒါကြောင့်ရာဝတ္ထုများပေါ်မှာတည်နေတဲ့ရေဆက်ကလေးများဟာဘေးကိုပြန်ကားသွားခြင်းမရှိပါဘူး။အလုတ်ကောင်းကောင်းလုပ်နိုင်ရင်လူခန္ဓာကိုယ်ဟာနေ့စဉ်ရေ9လီတာလိုအပ်ပါတယ်။ကိုယ်လက်လိုရှာမှုမရှိချွေးသိမ့်မထွက်တဲ့လူတစ်ဦးကတစ်နေ့ကိုအနည်းဆုံးရေ3လီတာတော့တောက်သုံးသင့်တယ်လို့ဆိုပါတယ်။လူခန္ဓာကိုယ်ဟာအစားအစာများမှရေဓာတ်20ရာခိုင်နှုန်းရရှိပါတယ်။ကျန်တာကတော့ရေနဲ့ဖြော်ရည်တောက်သုံးမှုမှရရှိပါတယ်။ကြောက်ကံမကောင်းသူတွေအတွက်ရေများများတောက်ဖို့အခက်အခဲရှိပေမယ့်အတောင့်နှဲရင်လည်းဥပတ်ဖြစ်စေနိုင်ပါတယ်။အားကစားလုပ်ခြင်းတွင်ရေကိုလိုအပ်သေးတဲ့ပိုးတောက်သုံးမိပါကရေအစိတ်တင်ပြီးအသက်အန္တရာယ်ဖြစ်စေနိုင်ပါတယ်လူသားများအတွက်တန်ရှင်းသောရေဟာအလွန်ရေးပါပါတယ်မတန်ရှင်းသောရေမှာသတ္တုဓာတ်စားနဲ့ဘက်တီးရီးယားများပျော်ဝင်နေတတ်ပါတယ်တောက်သုံးရံမတင်သောရေ၅မျိုးရှိပါတယ်မိဘပေါ်မှာအချင်းချာမြစ်စွာစူပွားအောင်ကြိုးထားတဲ့ရေတွေဓာတ်ပုရဲမှာရက်ချာမြစ်စွာရှိနေသောမလက်ဆက်တဲ့ရေတွေအချင်းချင်းစူပွားအောင်ကြိုးထားသောရေတွေနဲ့တညလွန်ထားသောရေတွေတို့ဖြစ်ပါတယ်၎င်းရေများကိုတောက်သုံးရံမတင်တော်ခြင်းမှာအချင်းချင်းစူပွားပြီးသောရေတွင်မက္ဂနီဆီယမ်ကလိုရင်းနဲ့အခြားသတ္တုများပိုတိုးလာပြီးကြောက်ကပ်ကိုထိခိုက်စေနိုင်ခြင်းကြောင့်ဖြစ်ကြောင်းတကယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်